ပေါင်းစုပါလန်20ရင်းညနေပိုင်းကမန္တလေးမြို့ချမ်းမြတ်သာစီမြို့နယ်ရှစ်ဆက်လေးလမ်းနဲ့စကိုင်းလမ်းတောင်မှာပြီးခန့်မြို့ပါတီကိုဝင်းရံတဲ့လူအင်အား900နီးပါးမဲဆွယ်စည်းရုံးရေးလှည့်လည်နေစဉ်ရက်ွက်ထွေးဝင်လာချိန်မှာရက်ွက်ထွေးကကလင်းငယ်တွေအပါအဝင်အန်ရီထောက်ခံသူတွေကအန်ရီအလံတွေကိုကင်ပြီးအပြန်အလှန်အားပေးရင်းနဲ့ပြီးခန့်မြို့ပါတီဝင်းရံသူအချို့ကရက်ွက်ထွေးကပြည်သူတွေထောက်ခံတဲ
ไอ้ตัวแม่ซื้อมากูเลิกจ้ะซื้อมาเลิกจ้ะไอ้บัวก็เลเลียนเลยพี่จะมารู้บ่รู้มั้ยเนี่ยกางมันมาเลยอ้ายไอ้หลุไม่ผิดเสียบ่บาญาเนี่ยไอ้หลุเจอตัวอนาคตดิใส่ขอซะไอ้มันกะเลเลียนเนี่ยเอาก็ดูก็เงเลเลยสอไล่จ้ะบ่เนาะไอ้ย่าเราขาจะอนาคตดิอยู่ว่าเสียตัวจ้ะเสียตัวละขาจะเนี่ยไอ้หลุเว้ยกะเลเลียนอแลนนี่ไล่จ้ะบ่เสียละไอ้หลุเลยไอ้หลุเลยเหรอผิดตาพิษเนี่ยปัตตปีบิไข่มุบปาดิกูเสร็จด
ဝိုင်းထိန်မိတယ်တော့အဲ့ဒါပြီးသွားတာပါဟိုကတော့ဖြစ်တယ်ဒါပေမဲ့ရက်ွက်ထဲကအန်အယ်ဒီထောက်ခံတဲ့ပြည်သူတွေကတော့သူတို့အနေနဲ့အန်အယ်ဒီပါတီအလံကိုဝေယံပြီးအန်အယ်ဒီပါတီကိုထောက်ခံကြောင်ပြသခဲ့တာဖြစ်ပြီးဆဲဆိုတာလုံးဝမရှိသလိုပြီးခဲ့ပြုတ်ပါတီဝင်ရသူတွေကသာဆဲဆိုခဲ့တာလို့ဆိုပါတယ် သူတို့อ่ะပေါ့เนาะအဲဒါကြတာပေါ့เนาะဒါတော့ညီမတို့อ่ะလေညီမတို့ဟိုအားပေးတဲ့ပါတီကိုပေါ့เนาะအားပေးတယ်ပေါ့เนาะအဲဟိုကအလန်နေနဲ့ရမ်းပြီးတော့အားပေးတယ်ပေါ့เนาะကိုထောက်ခံတဲ့ပါတီကိုပေါ့ဒါဟိုသူတို့ဘက်ကနေပြီးတော့ကားဘွားနေပေါ့เนาะအလန်နဲ့ညီမတို့အလန်နဲ့ဟိုရိုက်ချတယ်သူတို့အလန်ကပေါ့เนาะရိုက်ချတယ်ရိုက်ချတော့ညီမတို့ကဘာမှမဖြစ်ဘူးဒါပေမဲ့ဟိုကလေးတွေဆိုတော
ကိုအလန်းနဲ့ရိုက်လိုက်တာအဲ့ချိန်မှာအဲ့လိုမျိုးဖြစ်ကြပါဘောเนาะပြီးတော့ညီမတို့ကသူတို့ကိုပြောတယ်ဟိုပြောတယ်ဆိုတာ NND နိုင်ရမိတာပဲ order ပါဘောเนาะဒါကိုသူတို့ကပြသူတို့ကိုဘောเนาะ9000 9000အဲ့လိုမျိုး order သူတို့ကမကျေနပ်ကြဘူးမကျေနပ်တော့ကားပေါ်ကနေပြီးတော့ဆဲတယ်လက်တင်နဲ့လည်းဟိုမရိုင်းနိုင်လောက်ပြရဲပေါ့နော်ဒါပေမဲ့ညီမတို့ဘက်ကအဲ့လိုမျိုးဆဲတာလုံးဝမပါဘူးဒီကိစ္စနဲ့ပတ်သက်ပြီးမြို့နယ်ရွေးကောက်ပွဲကော်မရှင်နဲ့မေးမြန်းရမှာတော့ရွေးကောက်ပွဲကော်မရှင်ကအခုလိုပြောဆိုခဲ့ပါတယ်ပြစ်မှုပြစ်ဒဏ်များဆိုတော့အခန်း73နဲ့မှာရွေးကောက်ပွဲဥပဒေအခန်း73မှာပြတ်ပါလေအဲဆဲဆိုရင်294ဘာညာချင်းချောက်ရင်900ပေါ့ကျစီရင်429ဘောရတတကြီးနဲ့လက်သက်ဆိုင်တာကြီးရှိတယ်။နောက်ပြီးတော့ဟိုရကောက်ပွဲဥပလည်းသက်ဆိုင်တာကြီးရှိတာပေါ့။သူဖြစ်တဲ့ဖြစ်ဖြစ်ပုံမှာမူတည်မှာပေါ့။အာရကောက်ပွဲဥရင်းမှာပြမှုပြည်တန်ကြီးဆိုတာပါလာချင်းချောက်တာတို့မဲဆွဲစီယုံတာတဲ့ဆော်ရီသွေးဆောင်ချောင်းတာလက်ပေးလိုက်ယူလောက်တာတို့အမျိုးတွေကတော့သူရကောက်ပွဲဥရင်းနဲ့သွားတာကြီးရှိတယ်။ဖြစ်တဲ့ပုံမှာမူတည်တာပေါ့။တို့စီတော့ဘာမှတော့တက်မလာသေးဘူး။ဒါမဲ့ရွေးကောက်ပွဲအတွက်ပြည်တော်သူရွေးကောက်ပွဲကော်မရှင်ကနေနိုင်ငံရေးပါတီတွေကိုစက်တင်ဘာလ၈ရက်နေ့ကစတင်ကမဲဆွယ်စည်းရုံးခွင့်ပေးခဲ့ပြီးနောက်ပါတီဝင်တွေပါတီဝင်ရသူတွေကြားနိုင်ငံအနှံ့ပြည်ပခတွေဖြစ်ပွားရရဲ့ရှိကပြည်ခံမျိုးပါတီဝင်ရသူတွေနဲ့ဖြစ်ပွားတဲ့ပြည်ပခကအများဆုံးဖြစ်တယ်လို့ဆိုရမှာပါခင်ဗျာ။